ဘန်ကောက်မြို့ရဲ့လူစီကားတဲ့လမ်းစုံလေးတစ်ခုမှာနေ့တိုင်းလူထောင်ပေါင်းများစွာရက်တန့်သွားတဲ့နေရာလေးတစ်ခုရှိပါတယ်။အဲ့ဒါတော့လေးမျက်နှာဖျားပါ။ထိုင်းလိုကတော့ Praprom Sina လို့ခေါ်ပါတယ်။ဟိန္ဒူဘာသာကတော့ Brahma ကိုကိုးစားပြုထားတာပါ။မျက်နှာလေးဘက်ကတော့မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့ဗြဟ္မဝိဟာရတရား၄ပါးရဲ့အတိပ္ပယ်ကိုကိုးစားပြုတယ်လို့ယုံကြည်ကြပါတယ်။တချို့ကအလုတ်ကင်အတွက်တချို့ကငွေကြေးအတွက်တချို့ကချစ်ချင်းမေတ္တာတွေအတွက်လာရောက်ဆုတောင်းကြပါတယ်။ဆုတောင်းပြည့်သွားရင်လည်းဒီလိုမျိုး Thai traditional dance နဲ့ပြန်လာကပြလှူကြတာလည်းဒီနေရာရဲ့ထူးခြားချက်တစ်ခုပါပဲဗျာ။လူတွေရဲ့ယုံကြည်မှုဆိုတာမြို့ကြီးတစ်မြို့ရဲ့မြို့လေကောင်ပါတော့မီးအောင်စုံတွေကြားထဲမှာတိတ်တိတ်ကလေးအသက်ရှင်နေတတ်ပါတယ်